6တွေ့ပူပြင်းတဲ့မြက်ခင်းပြင်ကြီးပေါ်မှာတိုက်ပွဲတစ်ခုစတင်တော့မှာပါရွှေရောင်အစင်းနဲ့လှပလုံးနဲ့ငွေဟောက်ဟာမြင်သူတိုင်းကိုငေးမောစေပေမဲ့သူဟာမြက်ခင်းပြင်ရဲ့ကြောက်စရာကောင်းသူတဦးပါရှင်နှစ်တိုင်း6နှစ်တဲကုံတန်းကအကိုကြီးတို့အမကြီးတို့ကျေးဇူးပါရှင်သူ့ရဲ့အစိတ်ဟာပြင်းထန်လွန်းလို့အကောင်ကြီးတဲ့နိုးတိုက်တတော်တွေကိုတောင်ခဏလေးတွင်းမှာတင်အသက်ပြောက်စေနိုင်တဲ့အထိစွမ်းအားပြင်းပါတယ်ဒါပေမဲ့ဒီတစ်ခါတော့သူ့အတွက်အသက်အန္တရာယ်ရှိတဲ့ပြိုင်ဘက်ကြီးနဲ့ထိတ်တိုက်တွေ့သွားပါပြီအဲ့ဒါကတော့ငွေမျိုးနွယ်ရဲ့ရန်သူတော်ငွေပါပဲရှင်တင်းမာလှတဲ့တိုက်ပွဲအငွေအသက်တွေအောက်မှာငွေဟောက်ကအခွင့်အရေးကိုစောင့်ရင်းအစဉ်သင့်ပြင်ထားပါတယ်ငွေဟောက်ရဲ့အလင်းမြန်တဲ့တိုက်ခိုက်မှုတွေကိုငွေပါကအေးဆေးတည်ငြိမ်စွာနဲ့သူ့ရဲ့အမြန်နှုံးကိုအသုံးချပြီးရှောင်ရအားလိုက်ပါတယ်ငွေပါဟာမစင်မချင်းတိုက်ခိုက်တာမျိုးမလုပ်ပဲအချိန်ကိုအမိရဆုပ်ကင်ပြီးငွေဟောက်ရဲ့ခွန်အားတွေကိုကုံဆုံးသွားအောင်စနစ်တကျလှုပ်ဆောင်နေပါတယ်ငွေဟောက်ရဲ့တိုက်ခိုက်မှုတွေအကြိမ်ကြိမ်လွဲချော်သွားတဲ့အခါမှာတော့ပင်ပန်းလာပြီးအားရင်တွေလျော့နေလာပါတယ်ငွေပါကတော့ဒီအခွင့်အရေးကိုအမိရဖမ်းဆုပ်ပြီးငွေဟောက်ရဲ့လေဘင်းကိုအမိရကိုက်ခဲလိုက်ပါတော့တယ်ငွေဟောက်ဘက်ကရုန်းကန်ပေမဲ့မရတော့ပါဘူးနောက်ဆုံးမှာတော့အသက်မဲ့သွားတဲ့ရွှေရောင်ငွေဟောက်နဲ့အတူမြက်ခင်းပြင်ကြီးဟာတိတ်ဆိတ်ငြိမ်သက်သွားပါတော့တယ်အခုလိုစိတ်ဝင်စားစရာတွေထပ်တင်ဆက်ပေးနေမှာမို့ဘယ်မျိုးကအားပေးနေကြလဲဆိုတာပြောပေးသွားကြပါအောင်ရှင်